ကုတလတာဥပသမ္ပဒာသစိတပရိယောဓာပနံဧတံဗုဒ္ဓါနအဲ့ဒါမြတ်စွာဘုရား45နှစ်ပတ်လုံးဟောကြားတော်မူတဲ့တရားတော်တွေကိုဘုရားရှင်ကိုရတိုင်းအချင်းချုပ်ပြီးမိန့်ကြားခဲ့တာသဗ္ဗဘာပတ္တအကရဏံကုတလတာဥပသမ္ပဒာသစိတပရိယောဓာပနံဧတံဗုဒ္ဓါနသာသနံအဲ့ဒါကိုမြတ်စွာဘုရားသံဃာတော်တွေကိုလာပြီလာကြွယ်နေဝိနည်းစင်မြင်နေရွတ်ဆိုပြီးဥပုပ်ပြုရမယ်လို့မပင်ညက်ခင်အဲ့ဒါလို့မပင်ညက်ခင်မှာမြတ်စွာဘုရားဟာဒီအဆုံးအမကိုဥပုပ်နေတိုင်းမိန့်ကြားပြီးတော့ဩဝါဒပါတိမောက်အနေနဲ့မိန့်ကြားတော်မူဥပုပ်နေတိုင်းတော့ဒါကြောင့်မလို့ပဲရှင်တော်မြတ်ဖုရား45နှစ်ပတ်လုံးဟောကြားတဲ့တရားတော်တွေဒီအချက်၃ချက်တည်းအတွင်းဝင်သွားတယ်။သဗ္ဗဘာဝတံအကရဏံမကောင်းမှုဟုသမျှမပြုလုပ်ခြင်းကုသလတ္တဥပသံဗရာကောင်းမှုဟုသမျှပြည့်စုံအောင်အထုတ်ခြင်းသစိတ်တပရိယောဓါပနံမိမိစိတ်ကိုဖြူစင်အောင်ထားခြင်းဧတံမကောင်းမှုချောင်းကောင်းမှုဆောင်၍ဖြူအောင်စိတ်ထားဤသုံးပါးသည်ဘုရားနာဖျားရှင်တို့၏သာသနာဆုံးမတော်ပေ၏မကောင်းမှုဟုသမျှမလုပ်ပါနဲ့တဲ့ကောင်းမှုဟုသမျှပြည့်စုံတဲ့ပြည့်စုံအောင်စီဘူးစုဆောင်မှပြုလုပ်ပါတဲ့မိမိစိတ်ကိုလောဘဒေါသမောဟအငြိအကျဲမတင်မဲတဲ့စိတ်ကလေးဟာကုသိုလ်စိတ်ကလေးတွေနဲ့ကြည့်ဖြူစင်းနေအောင်ကြိုးစားပြီးတော့အားထုတ်ပါတဲ့အဲ့ဒီအချက်၃ချက်လိုက်နာကျင့်ကြရင်မြတ်စွာဘုရားရဲ့အဆုံးအမတရားတော်တွေအားလုံးလိုက်နာကျင့်ကြမိဖြစ်ရောမကောင်းမှုဟုသမျှမပြုလုပ်ခြင်းဆိုတာရှောင်ကျင်မှုပြောတာကောင်းမှုသမ ्या ပြည့်စုံစေခြင်းဆိုတာပြုလုပ်ဖို့ပြောတာသစိတ်တာပရိယောဓါပနံဆိုတာအဲ့ဒီမကောင်းမှုမလုပ်ဖဲရှောင်နိုင်အောင်ကောင်းမှုပြုလုပ်နိုင်အောင်မိမိအခြေခံစိတ်ဓာတ်ကဖြူစင်စေရမယ်အခြေခံစိတ်ဓာတ်ကကောင်းတဲ့စိတ်ကုသိုလ်စိတ်ဖြူစင်တဲ့စိတ်တွေဖြစ်မှာပဲမကောင်းတာမလုပ်ဖဲရှောင်နေကောင်းတာကိုတိုးတိုးပြီးကြိုးစားအားထုတ်တယ်ဒါကြောင့်မကောင်းမှုသမျှမလုပ်ပါနဲ့ကောင်းမှုသမျှပို့ဖို့ပြည်ဆောင်ကြိုးစားအထောက်ပါမိမိစိတ်အစဉ်စိတ်အငြင်းမဲမဝယ်မဲနဲ့ဖြူစင်အောင်ကြိုးစားပါ gain light သို့မကောင်းမှုဟုသမျှမပြုလုပ်ခြင်းကောင်းမှုဟုသမျှပြည်ဆောင်အောင်အထောက်ခြင်းမိမိစိတ်ကိုဖြူစင်အောင်ထားခြင်းဤသုံးပါးသည်ဘုရားရှင်တို့၏အဆုံးအမတော်ပေသည်မကောင်းမှုဟုသမျှမပြုလုပ်ခြင်းကောင်းမှုဟုသမျှပြည့်စုံအောင်အထောက်ခြင်းမိမိစိတ်ကိုဖြူစင်အောင်ထားခြင်းဤသုံးပါးသည်ဘုရားရှင်တို့၏အဆုံးအမတော်ပေသည်သို့မှုရှောင်ကောင်းမှုဆောင်ဖြူစင်အောင်ထားခြင်းဖြူ
ုအောင်စိတ်ကိုထားမကောင်းမှုရှောင်ကောင်းမှုဆောင်ကျူအောင်စိတ်ကိုထားကျူအောင်စိတ်ကိုထားกุเลฉันทากุเลฉันทาหนองฉันทาหนองฉันทาเมษวาโหมไจเมษวาโหมไจกุเลฉันทากุเลฉันทาหนองฉันทาหนองฉันทาเมษวาโหมไจเมษวาโหมไจกุเลฉันทาหนองฉันทาเมษวาโหมไจกุเลฉันทาหนองฉันทาမကောင်းမှုကိုမပြုလုပ်ပါနဲ့ရှောင်ပါတဲ့မကောင်းတဲ့အလုံးမလုံးနဲ့မကောင်းတဲ့အပြောမပြောစကားကိုမပြောနဲ့မကောင်းတဲ့အကြံတွေးမကြံတွေးနဲ့မကောင်းမှုဆိုတာဘာလဲအကုသိုလ်ဘယ်လိုဟာအကုသိုလ်လဲဆိုရင်အပြင်းမကင်းတဲ့အရာဟုသမျှအကုသိုလ်ကြီးပဲအပြင်းမကင်းတဲ့အလုံးမလုပ်ပါနဲ့အပြင်းမကင်းတဲ့စကားမပြောပါနဲ့အပြင်းမကင်းတဲ့အကြံတွေမကြံတွေးပါနဲ့အပြစ်ဆိုတာမိမိသူတစ်ပါးနှစ်ဦးသားမှတစ်ဦးကိုထိပါနင့်နာစေတာဟာဒါအပြစ်ပဲဒါကြောင့်မိမိကိုယ်စိတ်ကိုထိပါနင့်နာစေမဲ့အလုံးအပြောအကြံတွေးသူတစ်ပါးရဲ့ကိုယ်နဲ့စိတ်ကိုထိပါးနေနိုင်မဲ့လှုပ်အပြောအကြံတွေးအဲ့ဒါကိုမလှုပ်ပါနဲ့မပြောပါနဲ့မကြံတွေးပါနဲ့အဲ့ဒါမကောင်းဘူးဆိုမျိုးပြုလို့ဘာကြောင့်အပြင်းမကင်းနဲ့မကောင်းမှုကိုမပြုလို့ရမလဲမပြောဆိုရမလဲမကြံတွေးရမလဲအပြင်းမကင်းနဲ့မကောင်းမှုအကုသိုလ်အလုပ်ကိုလုပ်ရင်အကုသိုလ်ပြောတယ်ပြောနေရင်အကုသိုလ်ကြံတွေးတယ်ကြံတွေးနေတယ်ဆိုလို့ရှိရင်ဆင်းရဲကြိုးဆိုးကြိုးကိုရပဲတဲ့ဒါကြောင့်ဆင်းရဲကြိုးဆိုးကြိုးကိုရစေတဲ့အပြစ်မကင်းတဲ့အလုပ်တွေမလုပ်ပါနဲ့အပြစ်မကင်းတဲ့အပြောတွေမပြောပါနဲ့အပြစ်မကင်းတဲ့ကြံတွေးတွေမကြံတွေးပါနဲ့မကောင်းမှုသမျှမပြုလုပ်ခြင်းအကုသလသာဝိဇဒုက္ခဝိပါကလက္ခဏာအကုသလမကောင်းမှုဆိုတာသာဝိဇအပြစ်မကင်းမှုအပြစ်ရှိတယ်ဒါကြောင့်မို့ဒုက္ခဝိပါကလက္ခဏာဆင်းရဲကြိုးဆိုးကြိုးပေးတတ်တဲ့သဘောရှိတယ်ဒါကြောင့်အပြစ်မကင်းတဲ့မကောင်းမှုအကုသိုလ်အလုအပြောအကြံတွေးဟာလူကိုဆင်းရဲစေတတ်တဲ့အတွက်ဆင်းရဲကြိုးကိုပေးတတ်တဲ့အတွက်ချမ်းသာလိုတဲ့လူဟာအဲ့ဒီမကောင်းမှုအကုသိုလ်မှန်သမျှအပြစ်မကင်းတာမှန်သမျှရှောင်ပါအဲ့ဒါကိုပဲနည်းနည်းချဲ့တဲ့အခါကျတော့မကောင်းမှုဆိုတာဒုစရိုက်တဲ့ဟုတ်သလားမကောင်းမှုဆိုတာဘာတဲ့တော့ဒုစရိုက်ပါဗျာဒုစရိုက်တဲ့ဒုစရိုက်ဆိုတာဘယ်လိုဟာလဲမကောင်းမှုပါဗျာတဲဟုတ်တယ်ဒုစရိုက်ဆိုတာမကောင်းမှုမကောင်းမှုဆိုတာဒုစရိုက်ပါဗျာအဲຢາເອີသူမေຍາຍບີ້တဲ့ဟုတ်ກະລະຢາເອີသူຍາຍດາພຽງເອີ້ລະမကောင်းမှုဒုစရိုက်ເບນະບາຊີ້ເລບາດີບາເລกายดุษยัย3มาวสิดุษยัยครับครับถูกกะล่ะครับกายดุษยัยဆိုတာကိုယ်နဲ့လှုပ်တဲ့မကောင်းမှုวสิดุษยัยဆိုတာနှုတ်နဲ့ပြောတဲ့မကောင်းမှုมโนดุษยัยဆိုတာစိတ်နဲ့ကြံတွေးတဲ့မကောင်းမှုถูกกะล่ะครับเออ
မကောင်းတာတွေကြံတွေးပြီးမကောင်းတာတွေပြောမကောင်းတာတွေလုပ်နေတဲ့ပုဂ္ဂိုလ်ကိုသူရဲ့အကြံအတွေးအပြောနဲ့အလုပ်ကိုကြည်ခြင်းအပြင်ဒီလူဟာဖြင့်သူတော်ကောင်းမယ်လို့မသိရပေဘူးလားသိရပါတယ်ဩမကောင်းတာလုပ်ရင်သူတော်ကောင်းကိုမကောင်းတာပြောလဲသူတော်ကောင်းကိုကြားမှကြားဦးရသည်ဟမ်ဟမ်ဘာမဟုတ်တာဘာမဟုတ်တာမကောင်းတဲ့အပြစ်မကင်းတဲ့အရာတွေပဲကြံတွေးတယ်အပြစ်မကင်းတဲ့အပြောတွေပဲပြောတယ်အပြစ်မကင်းတဲ့အလုပ်တွေပဲလုပ်တယ်ဆိုလို့ရှိရင်သူရဲ့အကြံတွေးအပြောအလုပ်ကိုကြည်ကျန်အားဖြင့်ဒီလူဟာဖြစ်ရင်ဘာလဲသူရုံမှာလူမိုက်ဘာလားဟုတ်တယ်မလားပါလာဒီလိုသိရတယ်ဒါကြောင့်မလို့အဲ့ဒီအပြစ်မကင်းတဲ့အကြံတွေအပြောအဆိုအပြုလုပ်တွေပြုလုပ်နေတဲ့ပါလာနဲ့ပေါင်းသင်းဆက်ဆံမှာမင်္ဂလာဖြစ်တယ်တဲ့ဟမ်ဟုတ်ပါဗျာဘယ်လိုလဲမင်္ဂလာပါဗျာဟုတ်ကလားမင်္ဂလာပါဗျာပေါင်းသင်းရမှာလားမပေါင်းသင်းရမှာလားအာဒေဝနာသဘာလနံဒုတိယပြုညာလူမိုက်ညာကိုနိဗ္ဗာန်မရှင်ဝေးစွာခြင်း၍ခင်မင်းသမှုအပေါင်းအသင်းမပြုရခြင်းသည်လေဥတ္တမံချမ်းသာဆောင်တလွန်ထူးမြတ်သည်မင်္ဂလံကြီးပွားချမ်းသာကြောင့်ကောင်းမြတ်သောမင်္ဂလာပါပေ၏ဟုတ်ကဲ့လားမှန်ပါဗျာဘာဟောတာပယ်ရောက်သွားမင်္ဂလာရောက်သွားတယ်နော်မြတ်စွာဘုရားတရားတော်တရားအလုံးမင်္ဂလာယူပဲမှောက်လားမှန်ပါပါအဲ့တော့ဘာဟောဟောမင်္ဂလာပဲဖြစ်မှာပေါ့ဒါအဲ့ဒီမကောင်းမှုဒုစရိုက်ကကာယဒုစရိုက်၃ပါးကိုယ်နဲ့ပြုတဲ့မကောင်းမှု၃မျိုးပါတယ်ပါလေသတ္တဝါရဲ့အသက်ကိုတတ်ခြင်းဟုတ်ကဲ့လားပါတယ်သူတစ်ပါးပစ္စည်းမတရားယူခြင်းပြီးတော့ကာမဂုဏ်တို့၌မှားရင်းစွာကျင့်ခြင်းအဲ့ဒီအလုတ်သုံးမျိုးဟာဒုတိယအလုတ်ပဲအပြစ်မကင်းဘူးတတ္တဝရဲ့အတ္တတားလည်းအပြစ်မကင်းမှုဒုစရိုက်အလုပ်ပဲသူတို့ဘာပစ္စည်းမတရားယူတာလည်းအပြစ်မကင်းမှုဒုစရိုက်အလုပ်ပဲကာမဂုဏ်တို့မှမှားရင်ဖောက်ပြန်မမှန်မကန်ကျင့်တာလည်းပဲဒုစရိုက်အလုပ်ပဲအကုသိုလ်ပဲအဲ့ဒီအလုပ်၃မျိုးကိုဘာရဒုစရိုက်၃ပါးဟုတ်တယ်မဟုတ်လားလုံးရမှာလားရှောင်ရမှာလားရှောင်ရမှာဒီတော့အပြစ်မကင်းတာတွေမကောင်းတာတွေကြံတွေးပြောဆိုပြုလုပ်နေတာထောက်ချင်းအပြင်အဲ့ဒီပုဂ္ဂိုလ်ကိုဘာလလူမိုက်လို့သိရတော့ရှောင်ပါဘလဝေးဝေးကရှောင်ရမလဲ10ပေလောက်ကရှောင်ရမှာလားပေ20လောက်ကရှောင်ရမှာလားပါတယ်ဘယ်လိုရှောင်ရမလဲဝေးကဘလောက်ဝေးတော့တရားတကြီးကနေရှောင်မှာတဲ့နိတိကျမ်းကခေါ်တာတရားတကြီးကနေရှောင်မှာဆိုတာအဲ့ဒီလူမိုက်ကဘာလာကရန်ကုန်မှာနေရင်ကိုကမော်လမြိုင်မှာရင်လည်းနေပသိမ်မှာရင်လည်းနေမန္တလေးမှာရင်လည်းနေတဲ့အဲ့ဒါဘယ်တော့မှမတွေ့ရအောင်အဲ့ဒီဘာလာကမန္တလေးမှာနေလို့ရှိရင်ကိုကရန်ကုန်မှာရင်လည်းနေကြီးနားမှာရင်လည်းနေမော်လမြိုင်မှာရင်လည်းနေတဲ့တရားတကြီးဝေးဝေးရှောင်မှာတဲ့ဘာဖြစ်လို့တော့အမိုက်တကူးဆက်မှဆိုလို့ဟုတ်ကဲ့လားမှန်ပါဗျာအမိုက်တကူးဆက်မှဆိုလို့ငရုတ်သီးနဲ့ပေါင်းတော့ကြက်တွန်ထောင်းခံရတယ်ဟုတ်သလားမှန်ပါဗျာဘာနဲ့ပေါင်းလို့ဘာထောင်းလဲဟေးလူလိမ်မှာလဲလူမိုက်နဲ့သွားပေါင်းပြီဆိုလို့ကျင်တော့အ ਨੇ ဆုံးသူတစ်ပါးတန်မြာအဖြစ်တော့ခံရမှာပဲမဟုတ်ဘူးလားတန်မြာဖြစ်ရောမကလို့တော့ကြာအထင်မှားအမြင်မှားနဲ့ဆွဲထည့်ထားလဲခံရမှာပဲအဲ့ဒါဘာဖြစ်လို့လဲ
နေရုပ်သီးနဲ့ပေါင်းလို့ကျက်တော်ထောင်းခံရတာနော်ဒါကြောင့်ရှောင်းပါတဲ့ရှောင်းရင်ဥတ္တမချမ်းသာဆောင်တတ်လွန်ထူးမြတ်သည့်မင်္ဂလံဒီဝချမ်းသာကြောင့်ကောင်းမြတ်တော်မင်္ဂလာပါပဲဒီဒါဖြင့်မကောင်းတဲ့အပြစ်မကင်းတဲ့အပြောဝစီဒုတိယ၄ပါးဆိုတာပါတယ်လေတတော်ပါလားနော်ဘာလို့များတော်တော့လဲချမ်းမြေ့ွက်တယ်ဖို့ဟုတ်ကဲ့လားပထမတော့တော်ပါရဲ့နောက်ကြချော်နောက်ကြလျှော်အဲ့လိုဖြစ်ကုန်မယ်ပါဘုရားနေအမြဲတမ်းတော်ရမယ်နော်ဒီတော့ဝစီဒုစရိုက်၄ပါးနှုတ်နဲ့ပြောတဲ့မကောင်းတဲ့အပြော၄မျိုးအပြစ်မကင်းတဲ့အပြော၄မျိုးလိန်ပြောခြင်းဂုံချောခြင်းကြံတန်းရိုင်းဆိုင်တဲ့စကားပြောခြင်းအကျိုးမရှိအနှစ်မပါတဲ့စကားပြောဆိုခြင်းဟုတ်ကဲ့လားလိန်ပြောတယ်ဆိုတာလောကမှာဆိုကြတယ်မူသားမပါလင်ငါမချောတဲ့ဟုတ်ကဲ့လားအတိတ်ပဲပါတယ်ဟမ်လိန်နာမပါရင်စကားမဖြစ်ဘူးတဲ့အခုခေတ်ကဘိုးမှန်နေသလားမသိဟောအခုခေတ်ကဘိုးမှန်နေဘယ်ချိန်ကစမှန်လာတာဇာဘောအဲ့ဟိုအချိန်ကစပြီးဘိုးမှန်လာတာဗောမဟုတ်လားဘယ်ချိန်တော့အဲ့ဟိုအချိန်ကနော်1900 something ပေါ့လေမဟုတ်လားဘိုးမှန်လားအဲ့ဒီမူသားကိုတဲ့ဖရာလောင်းများတော့မူသားဆိုလို့ရှင်ဖရာလောင်းများလုံးဝမပြောဘူးတဲ့ဖရာစုပန်ထားတဲ့ဖရာစုလဲပန်နေဗျာဒိတ်လဲရထားတယ်ဖရာလောင်းများတော့မူသားကိုလုံးဝမပြောဘူးတဲ့ကျန်နေကံလေးပါတော့ဘုရားလောင်းများရံပညာခအကြောင်းအလဲစွာမှားခြင်းမှတ်တာပြုခြင်းပြုတတ်သေးတယ်တဲ့တတ္တဝရဲ့အသက်တတာသူဘပစ္စည်းမတရားယူတာကာမဂုဏ်မှာဖောက်ဖောက်ပြန်ပြန်ကျင့်တာအယက်သေးသာတောက်စားတာဆိုတဲ့ကံလေးပါကတော့တဲ့ရံပညာခဘုရားလောင်းများမှားတတ်သေးတယ်တဲ့မူသားကတော့ဘုရားဖြစ်လိမ့်မယ်သူဗျာဒိတ်ရပြီးတဲ့အချိန်ကစပြီးဘယ်တော့ခါမှမပြောတော့ဘူးအဲ့တော့ဘုရားလောင်းများမှတပါးကြံတဲ့ပုံစံတွေကတော့ယံဖန်ယံခါအဲ့ဒီမူသားပြောခြင်းပြောမိတတ်တယ်ပေါ့မအောင်ဘုရားလောင်းများကြံတဲ့ကံလေးပါတော့မှားခြင်းမှားတတ်သေးတယ်ယံဖန်ယံခါမူသားကြတော့လုံးဝကိုရှောင်တယ်လုံးဝကိုမပြောဘူးဘာကြောင့်လဲဆိုတော့ဘုရားလောင်းများလိုက်လံရှာဖွေနေတာအမှန်တရားမဟုတ်လားမှန်ပါဗျာအမှန်တရားရှာဖွေနေတဲ့ပုဂ္ဂိုလ်ကမမှန်စကားပြောရင်အမှန်တရားတွေ့ပါမလားမတွေ့ပါဘူးမတွေ့ဘူးဒါကြောင့်မလို့အမှန်တရားကိုရှာဖွေနေတဲ့ဖရာလောင်းဟာမမှန်စကားဘယ်တော့မှမပြောဘူးတဲ့ဖရာလောင်းများကံ၅ပါးတွင်မူသားကိုချမ်းကြံသည့်၄ပါးယံခါမှမှတ်သားကြံနှင့်ညီတဲ့ယံခါငါအဲ့လိုဆိုပါတယ်ဆိုဘုရားလောင်းများဘုရားလောင်းများကံ၅ပါးတွင်ကံ၅ပါးတွင်မူသားကိုချမ်းမူသားကိုချမ်းကြံသည့်၄ပါးကြံသည့်၄ပါးယံခါမှယံခါမှမှတ်သားကြံနှင့်ညီဘုရားလောင်းများကံ၅ပါးတွင်မူသားကိုချမ်းမူသားကိုချမ်းယံသည့်၄ပါးယံသည့်၄ပါးယံခါမှယံခါမှမှတ်သားကြံနှင့်ညီမှတ်သားကြံနှင့်ညီသို့ဘုရားလောင်းများThank you.
ရှင်သာမဏေမြာသဗ္ဗသီလဆောင်ထင်းရတယ်အဲ့ဒီသဗ္ဗသီလတဲ့မူသားရှောင်းတာပါတယ်ရှင်သာမဏေမြာကြတော့အဲ့ဒီမူသားခေါ်တဲ့မမှန်စကားကိုအပြောအပြက်သဘောနဲ့တောင်မပြောရဘူးတဲ့အပြောအပြက်သဘောနဲ့ပြောရင်ပဲရှင်သာမဏေလိန်ကြရောတဲ့လိန်ကြတယ်ဆိုတာရှင်သာမဏေဘဝလျှော့သွားတယ်လူဖြစ်သွားတာတကယ်ပြောတာမဟုတ်ဘဲနဲ့ရည်စရာမောစရာအပြောအပြက်သဘောနဲ့လိန်ပြောတောင်မှပဲရှင်သာမဏေမှလိန်ကြတယ်တဲ့အဲ့ဒါတော့ကြအောင်ရှင်သာမဏေကမူသားကြောင့်လားဒီတော့တို့အများလည်းပဲဖရာလောင်းများဖရာလောင်းမဟုတ်တော့လည်းပဲဖရာလောင်းများကိုတုပြီးတော့မမှန်စကားမှုသားကိုလုံးဝမဟုတ်တော့လည်းပဲတတ်နိုင်တယ်များအတတ်နိုင်ဆုံးမပြောမိအောင်ရှောင်ကျင်ပဲဆိုတော့စိတ်ထားအမြဲရှိဖို့လိုတယ်အဲ့ဒီစိတ်ထားရှိလို့ရှိရင်မှန်တာပဲအပြောများတဲ့အတွက်အမှန်တရားဖြစ်တဲ့တစ္ဆာလေးပါးကိုသိဖို့ပို့ပြီးတော့ဤသတ်တယ်တစ္ဆာလေးပါးဆိုတာအမှန်တရားမဟုတ်လားမှန်ပါဗျာဘာပါတွေတုံးတစ္ဆာလေးပါသာသနာ့တရားတစ္ဆာဒီဝါဒတစ္ဆာမေတ္တာတစ္ဆာပါဗျာဒုက္ခတစ္ဆာဆိုတာဘာလဲသီလတစ္ဆာပါဗျာသမုဒယတစ္ဆာသီလတစ္ဆာမေတ္တာပါဗျာနိရောဓတစ္ဆာသီလတစ္ဆာမေတ္တာပါဗျာမေဃတစ္ဆာသီလတရားသင်္ကန်းလာပါဗျာတဲ့တော်ပါလားနော်ဟုတ်ပါရဲ့အေးတဲ့တော်ရပဲအဲ့ဒါတရားအထုတ်ခြင်းရဲ့ကျေးဇူးဘုရားဘာသာယဉ်ကျေးမှုသံမေးပွဲဖြေခြင်းရဲ့ကျေးဇူးတွေမဟုတ်ပြီဘူးလားဟုတ်ပါဗျာအဲ့တော့မဖြေတတ်ဘူးလားဒီနေ့ပထမဆုံးအောင်ရင်နောက်နေ့ဒုတိယတတိယသရုပ်ထဆင်းစီအောင်ရမယ်ဒီနေ့ဒုတိယတတိယသရုပ်ထဆင်းစီအောင်လို့ရှိရင်နောက်နေ့ပစ္စမသတ္ထသတ္တမအဋ္ဌမနောမဒွါဒသမကြောင့်အောင်ရဟုတ်ကဲ့လားအဲ့ဒါလို့တိုးတိုးပြီးတော့ဖြေတယ်ဆိုရင်တိုးတိုးပြီးစာရည်သင်ရတော့တိုးတိုးပြီးတရားတွေသိလာတယ်တရားတွေသိလာတာနဲ့အမြစိတ်နှလုံးတွေပိုးပြီးတော့နူးညံ့လာတယ်သိမ်မွေ့လာတယ်နူးညံ့သိမ်မွေ့တာနဲ့အမြကျမ်းသာနဲ့အောက်သို့တရားတွေပြုလို့စိတ်တွေ ਨੇ ပါ ਨੇ ပါသွားတယ်အဲ့ဒါလို့ ਨੇ ပါတာနဲ့အမြအောက်သို့တွေအပြု ਨੇ ပြီးကုသိုလ်တွေဒါအပြုများတော့ကောင်းကျိုးချမ်းသာတွေဒါအရာများသည်ဒီလိုမဟုတ်လားသိကြလားသိပါပါဘုရားဗုဒ္ဓဘာသာဖြစ်ရတာကံဆိုးလိုက်တာနော်သိပါပါဘုရားနဲကံကောင်းတယ်ဟုတ်ကဲ့လားဒီတော့ပထမကဝစီဒုတိယ၄ပါးလိန်ပြောခြင်းရှောင်ပါရှင်သာမဏေများရှောင်ရသလိုအပြောအပြက်ပြောတာတောင်လိန်မပြောမိအောင်ရှောင်မယ်အဲ့ဒီကံ၅ပါးလုံုံတာကအပြည့်အဝလုံုံတာကသောတာပတ္တိမေညာပူညာရလို့သောတာပန်ဖြစ်မှကံ၅ပါးအပြည့်အဝသူ့လိုလိုလုံုံနေအထူးရှောင်ခြင်းနေเสียမလို့ဘူးသူ့ဟာသူသဘာဝအားလျော်စွာရှောင်ခြင်းမိသားဖြစ်နေတော့လုံုံနေသောတာပန်များမှလုံုံလို့အဲ့ဒီကံ၅ပါးကိုအရိယကန္တသီလလို့ကျမ်းဂန်ကခေါ်တယ်အရိယအရိယတို့ကန္တနှစ်သက်အပ်သောသီလသီလအရိယကန္တသီလအရိယပုဂ္ဂိုလ်တို့နှစ်သက်အပ်သောသီလတဲ့အရိကံ၅ပါးတစ်ချိန်ကဆိုနှစ်ပေါင်းများစွာကြာပါပြီအနည်းဆုံးနှစ်ပေါင်း30လောက်တော့ရှိပြီဓမ္မညီမတွေဝိပဿနာတရားအထုတ်ကြတယ်အထုတ်ပြီးတဲ့အခါကျတော့သူတို့တရားပဲရှင်နေရှိတယ်ဆိုတာသူတို့ဘာသာသူတို့သိအောင်နဲ့ดูပါတယ်ဆရာကညံစေအနာခံလိုက်တယ်ဒါပေမဲ့သူတို့ကယူမှတ်သွားတာကဘယ်လိုယူမှတ်သွားလဲဆိုတော့ညံစေနာပြီးလို့ရှိရင်သူသောတာပန်ဖြစ်ပြီလို့အဲ့လိုမှတ်သွားတယ်လွဲဖြစ်သွားတယ်ဆရာကတော့ကိုယ်တရားရှင်နေကိုသိအောင်
အမှတ်ခိုင်းအနာခိုင်းလိုက်တာအဲသူတို့ကတော့သောတာပန်ဖြစ်ပြီလို့ဆုံးပြတ်ပေးလိုက်တယ်လို့အဲ့ဒါလိုယူဆတယ်။ဒါနဲ့သူတို့ကသူတို့သောတာပန်နေလို့နေကြတယ်။တွေ့ရပုဂ္ဂိုလ်ကိုတိုက်တွန်းတဲ့တရားအာထုတ်ဖို့အမှန်တန်ကောင်းတဲ့အကြောင်းပြောပြီးတော့တိုက်တွန်းတယ်။အထက်အညာကဆရာတော်တစ်ပါးဒီအောက်အခြေလာတဲ့အခါကျတော့သူတို့နဲ့ယင်းဒီကျွမ်းဝင်တော့တိုက်တွန်းတယ်ရှင်ဗျာတရားအထုတ်ပါဗျာသိကောင်းတာပဲတရားအထုတ်လို့ရှိရင်တရားတွေတွေ့ပြီဆိုလို့ရှိရင်ဘယ်ကောင်းတာနဲ့မှမတူဘူးအမှန်တန်ကိုချမ်းသာတာပဲဆိုင်ကြည့်အထက်ထက်တိုက်တွန်းတာဒါဖြင့်သက္ကမတို့ကတော့အထုတ်ပြီဗလားတပည့်တို့ကညံစင်နာပြီးပြီဗျာအပေရကားပိတ်ပြီအဲသူတို့ပြောတာအပေရကားပိတ်ပြီဆိုတာသောတာပန်ပုဂ္ဂိုလ်မှာအပေမလာတော့ဘူးကိုဒါကြောင့်အဲ့လိုပြောတာဒါတော့ဒါဖြင့်ရင်အခုအလုတ်ကဘာလုတ်တယ်လဲသိသားဘုန်းကြီးကတည့်တည့်ရှောင်းမိတာအဲ့ဒီဘုန်းကြီးကဘာလုတ်တယ်လဲလို့ဆိုတော့ဈေးရောက်ပါလေခင်ဗျာဈေးရောက်ပါလေခင်ဗျာအဲ့ဈေးရောက်နေဆိုတော့အရိယကန္တသီလခေါ်တဲ့ကံ၅ပါးလုံမှာပေါ့နော်ဟုတ်ကဲ့ပါဘုန်းကြီးကပြောတော့မှန်ပါဗျာလုံးပါလေဗျာတပည့်တော်တို့တစ်ခုလေးပဲဈေးတယ်ဆိုတော့အဲ့ဒါကြတော့မရှောင်သာဘူးဗျာဘာတော့ဘုရားဘုရားကြတော့တပည့်တော်တို့ဈေးတယ်မို့ရှောင်လို့မရဘူးဗျာတဲ့သူသောတပတိမဉ္စဘုန်းကြီးကဘယ်ရောက်သွားလဲမသိဘူးဟမ်အဲ့ဒါသူကသောတပန်လည်းဖြစ်ခြင်းရဲ့ဘုရားလည်းမရှောင်နိုင်ဘူးဖြစ်နေတာအမြင်မတော်ဆင်တော်နဲ့ဝါခလောက်ရဲ့ဒီတော့အဲ့ဒါလိုမဖြစ်အောင်ကိုဟာကိုသောတာပန်ဖြစ်တာမဖြစ်တာဖယ်ထားအဲ့ဒါကအရင်ကြည့်ဘူးအရေးကြီးတာကတတ်နိုင်သမျှမူသားချောင်ကိုအရေးကြီးတယ်ဒီလိုမဟုတ်လားနောက်ကျန်းနိုင်ရင်တိုင်းတဲ့စကားကျန်းခံကတော့အဲ့ဒါကိုပြောတယ်ကျန်းနိုင်ရင်တိုင်းတဲ့စကားဆိုတာတဲ့စေတနာကျန်းနမ်းမှကျန်းနိုင်ရင်တိုင်းတဲ့စကားဖြစ်ပါတယ်တဲ့ကမ္မပဋ္ဌာမြောက်တယ်ကမ္မပဋ္ဌာမြောက်တယ်ဆိုတာစေတနာကိုကကျမ်းနာမှာဒီအပြောဟာမကောင်းကျိုးကိုပေးစေနိုင်တဲ့အကုသိုလ်ကံအဖြစ်ရောက်တယ်လို့ဆိုလိုတယ်အဲ့ဒါကမှပထမရောက်တယ်စေတနာမကျမ်းနာမဲနဲ့သကလုံးကျမ်းနာယုံနဲ့တော့ကျမ်းနာတဲ့စကားမဖြစ်ပါဘူးတဲ့ဟိုကမ္မပထမမမြောက်ပါဘူးတဲ့သို့တော်လည်းပဲကမ္မပထမမမြောက်တော့လည်းပဲသကလုံးကျမ်းနာရင်ကျမ်းနာတဲ့စကားဖုဒ္ဓဝါစာတော့ဒါတော့ဖြစ်တာပေါ့သမပဋ္ဌာန်မမြောက်ရရှိရအဲ့ဒီမှာဥပမာပြထားတယ်ဘယ်လိုပြထားလဲလို့ဆိုတော့မလိုက်ဖို့ပြောတယ်ကလေးကမရဘူးလိုက်ရလိုက်မှပြလိုက်ရမှလိုက်ရမှ ਨੇ ဆိုတော့မေအေကပြောမရတော့ကဲဒီလောက်တောင်လိုက်ခင်လေလိုက်သွားဆိုပြီးဘယ်လိုပြောလိုက်တယ်လဲလို့ဆိုတော့ဒီကလေးတော်တဲ့တော်တဲ့မှာကျွဲရိုင်းခတ်သေးပါစေလို့ပြောလိုက်တယ်ကျွေးရိုက်ခတ်သေးပါစေလို့ပြောလိုက်တယ်။အဲ့ဒါကျန်းကန်ကအဲ့ဒါဖရုဒ္ဓဝါစာကျန်းနန်းနဲ့စကားမထုတ်ကျန်းနန်းရိုက်ဆိုင်တဲ့စကားမဖြစ်ပါဘူးတဲ့။ဟောကာမပဋ္ဌာန်မမြောက်ပါဘူးတဲ့။ဘာကြောင့်လဲလို့ဆိုတော့အမေ့စေတနာကဗဇက္ခတာအဲ့လိုထွက်သွားတာတဲ့။သူရဲ့စေတနာကသူ့သားကိုဘေးမထိယမကြီးသေးခြင်းနဲ့စေတနာပဲသူ့မှာရှိတယ်။အဲ့ဒီစေတနာနဲ့သူပြောလိုက်တာ။ဒါကြောင့်မလို့သကလုံးကျမ်းတော်လည်းပဲဖုဒ္ဓဝါစာမဖြစ်ပါဘူးလို့ကျမ်းကအဲကာမပဋ္ဌာန်မမြောက်ပါဘူးလို့ကျမ်းကဆိုတယ်။တချို့နေရာတွေတော့အဲ့ဒါလည်းဟုတ်တယ်လို့တော့ဟုတ်တာပေါ့လေ။ဒါပေမဲ့သကလုံးမှာမကျမ်းနှမ်းမှနားထောင်ရတဲ့ပုဂ္ဂိုလ်မှနားသက်တာတာပေါ့။နားချမ်းသာတာပေါ့။ကာမဒုက္ခဖြစ်တယ်။စေတနာတော့ကောင်းပါရဲ့သကလုံးကကျမ်းနှမ်းနေဆိုရင်တော့မချမ်းသာဘူးပေါ့။ဟိုတောဘက်မှာတချို့ဒေသတွေမှာတငယ်ချင်းကြီးတွေ့တွေ့ပြီဆိုလို့ချင်းဝမ်းသာအဲလဲနဲ့အဲ့ဒါဝမ်းသာလုံးလို့တယောက်တယောက်ခေါ်လိုက်တာဟာဟဲ့ရောက်မှဘယ်ကလာလဲအလှုပ်ခေါ်တယ်အဲ့ဒါသူတို့အမှန်တရားလုံးလုံးလို့ခေါ်တာအမှန်တော့အဲ့ဒါဆဲတာပဲမဟုတ်လားသကလုံးကလေသကလုံးကဆဲတာကျန်းတဲ့နေဒါပေမဲ့
ခုနပြောလို့ကာမပဋ္ဌာန်တော့မမြောက်ဘူးဘောကြံ့ခံစကားအရာဆိုသို့တော့နာမခန္ဓာဘူးနာမခန္ဓာဘူးဆိုတော့ဘေးကလူကမခန္ဓာဘူးသူတို့ချင်းတော့သဘောကျနေမှာဘောကဒီလောက်ချင်းလို့ခင်လုံးလို့ယင်းနီးနီးပြောတဲ့စကားဆိုပြီးတော့ဘေးကကြားတဲ့လူကတော့နာကလောတာဘောဒီတော့ကြံ့ခံကအဲ့လိုပဲဖွင့်တော့လဲပဲကြံ့ခံကအဖြစ်နိုင်ဆုံးဟိုဖွင့်တာကိုဖွင့်တော့လဲပဲမိမိတို့အနေနဲ့ကကျမ်းတန်ရိုင်းနေတဲ့စကားကိုသကလုံးလည်းမကျမ်းတမ်းမှလေသာလည်းမကျမ်းတမ်းမှစေတနာလည်းမကျမ်းတမ်းမှဒါမှကောင်းတယ်ပေါ့မဟုတ်ပေဘူးလားသကလုံးလည်းကျမ်းတမ်းတယ်လေသာလည်းကျမ်းတမ်းတယ်ဆိုလို့ရှိရင်စေတနာဘလောက်ကောင်းကောင်းနားမခံတာဘူးပေါ့အဲ့ဒါကျမ်းတန်ရိုင်းနေတဲ့စကားမပြောပါနဲ့တဲ့အဲ့ဒါတပ္ပပပတ္တအကရဏ Now ဂုံချောတဲ့စကားဘုံကျော်တဲ့စကားကိုကျမ်းဂန်ကပိတုနာလို့သုံးတယ်ပါဠိလိုဟမ်ပိတုနာဘွာစာအဲ့လိုသုံးတယ်ပိတုနာဆိုတဲ့စကားလုံးရဲ့အဓိပ္ပာယ်ကကြိတ်ချေပြစ်သောစကားတဲ့ဘာကိုကြိတ်ချေတာလဲလို့ဆိုတော့သူနှစ်ဦးတို့ချစ်ခင်နေတဲ့သူနှစ်ဦးတို့အကြားမှာချစ်ခင်နေဖြစ်တဲ့ချစ်ခင်မှုမေတ္တာတရားကိုကြိတ်ချေပြစ်တဲ့စကားတဲ့။ဒါဒါမျိုးတွေရလည်းပဲစကားသတ်မိမှပြောမိတယ်နှုတ်မရင်မပြောမိဘူး။အဲ့ဒါဟုတ်လောက်သလား။မှန်ပါတယ်။သူနှစ်ဦးတို့အကြာမှာဖြစ်ပေါ်နေတဲ့ချစ်ခင်မှုမေတ္တာတရားကိုကြိတ်ချေပြစ်တဲ့စကားတဲ့။ဘယ်စကားလဲဆိုတော့ဂုံးတိုက်တဲ့စကား။ဂုံးချောတဲ့စကား။အဲဂုံးချောတဲ့စကားပြောဘာဖြစ်တယ်လဲ။ဘာဖြစ်ရမလဲခုနချစ်ခင်နေတဲ့လူနှစ်ယောက်ကွဲသွားတာပေါ့တယောက်တယောက်အထင်မှားပြီးတော့မဟုတ်ဘူးလားဒါဖြင့်ပြောတဲ့လူမှဘာဖြစ်တယ်လဲလို့ဆိုတော့ယောဂီတို့အခြေပြုဗုဒ္ဓဘာသာဖတ်ကြည့်ရသိပါလိမ့်မယ်အခြေပြုဗုဒ္ဓဘာသာဆိုတဲ့စာအုပ်ကြားဘူးလားကြားပါရဲ့ဗျာကြားဘူးတယ်ဖတ်ကောဖတ်ဘူးလားကြားပါရဲ့ဗျာအဲဒါပြောသားမအောင်အဲ့ဒါလိန်ပြောဘုံချောတဲ့စကားပြောတဲ့သူပုဂ္ဂိုလ်ဘာဖြစ်တော့ဟမ်ပယ်လာပါတယ်အပယ်လာတယ်အပားလဲတယ်ပေါ့အပယ်လာတယ်ဆိုတာဘယ်လိုဖြစ်သွားတာဟမ်ဘယ်လိုဖြစ်သွားတာအဲ့တော့စာတော့ဖတ်ပါရဲ့မှတ်မှတ်သားသားမရှိဘူးဟုတ်ကဲ့လားအခုအဲ့ဒီစာအုပ်ပြန်ပြတမ်းပြီးတော့စာမျိုးဝဲလုတ်လိုက်ရင်တဖုံမုံကြမယ်ဘွာလုံး0ပဲရပါဘယ်ဥစည်းရကောင်းပါပြီနဲ့ဝဲလူဖြစ်တယ်တဲ့ခုံတိုက်တဲ့စကားပြောရင်ဝဲလူဖြစ်တယ်သိလားဝဲလူဆိုဘယ်လိုလဲကောင်းကတော့ခန္ဓာကိုယ်ကတော့လူခန္ဓာကိုယ်ပဲတဲ့။ကောင်းကဝက်ကောင်းကြီးဖြစ်နေတယ်တဲ့။အဲ့ဒီဝက်ကောင်းမှာရှားကြီးကတွဲလောင်းကြီးကြလို့တဲ့။အဲ့ဒီတွဲလောင်းကြတဲ့ရှားကြီးမှာပိုးတွေလောက်တရားလဲတဖွာဖွာနေတဲ့။အဲ့ဒါဘာကြောင့်လဲဆိုတော့ဂုံချောလို့တဲ့။ဂုံချောခြင်းကြောင့်ရတဲ့ဆိုကြ။သဘောကျစရာမကောင်းဘူးလား။ဒါကြောင့်သဘောကျစရာမကောင်းတော့သဘောကျစရာမကောင်းတဲ့အရာကိုယ်မှမဖြစ်အောင်ရှောင်ဂုံမတိုက်နဲ့ဟုတ်ကဲ့လားအဲ့ဒီဂုံတိုက်တယ်ဆိုတဲ့စကားအင်္ဂလိပ်မှာတိတိကျကျစကားလုံးမရှိဘူးဒါကြောင့်အင်္ဂလိပ်ကဘယ်လိုသုံးလဲဆိုတော့ backbiting လို့သုံးတယ် slandering လို့သုံးတယ် backbiting ဆိုတာနောက်ကျောဂုံကြိုက်တာပေါ့ရှေ့ကနေကြိုက်တာမဟုတ်နောက်ကနေကြိုက်တာအဲ့ဒါကိုဂုံချောတာကိုအဲ့ဒီစကားနဲ့သုံးတယ်ဆလန်ဒါရဲနဲ့လည်းသုံးတယ်ဒီသူနှုတ်အချက်ပြအောင်ခလောက်ဆန်တဲ့စကားဆိုတဲ့အဓိပ္ပာယ်ရတဲ့အင်္ဂလိပ်စကားလုံးမရှိဘူးအင်္ဂလိပ်စာတွေဗုဒ္ဓဘာသာအကြောင်းစာတွေအများကြီးရတဲ့အင်္ဂလိပ်ဘုန်းကြီးတစ်ပါးအဲ့ဒီအင်္ဂလိပ်ဘုန်းကြီးတစ်ပါးနဲ့ဒီစကားလုံးကိုဆွေးနွေးဘူးတယ်အဲ့ဒီပိတုနာဝါစာဂုံချောတဲ့စကားကိုတိကျတဲ့အင်္ဂလိပ်စကားလုံးပြောသမ်းပါဆို
သူလည်းအဲ့ဒီဟာသကလုံးကိုတတိထရှားတယ်တဲ့မရှိဘူးတဲ့ခုံချောတယ်ခလောက်ခံတယ်ဆိုတဲ့စကားအဲ့ဒါမရှိဘူးတဲ့ဒါနဲ့ဒါပဲသုံးတယ် backbiting surrendering ကြံနိုင်နိုင်နေရိုက်ဆိုင်တဲ့စကားကတော့ root and abusive language တဲ့ root ကြံနိုင်ရိုက်ဆိုင်နဲ့ abusive ဆိုတာဆဲရတဲ့စကားလို့သုံးတယ် now အကျိုးမရှိအနှစ်သာရမရှိတဲ့စကားပြောဆိုခြင်းမြတ်စွာဘုရားရည်ရွယ်ချက်ကတော့အပြစ်ကင်းတဲ့လောကီကျိုးလည်းမရှိလောကုတ္တရာကျိုးလည်းမရှိတဲ့စကားဖြစ်ရုံမြတ်စကားအဲ့ဒီစကားမပြောပါနဲ့လို့ဒီလိုမြတ်စွာဘုရားမိန့်ကြားလို့သို့တော်လည်းကျမ်းဂန်ကဘာဖွင့်ထားလဲလို့ဆိုတော့အဲ့ဒီမှာဘာရတညီနောင်စစ်ထိုးခြင်းအစာရှိသောတကယ်မဟုတ်လောက်ကြံတဲ့ပုံပြင်စကားမျိုးကိုပြောဆိုခြင်းနဲ့အဲ့ဒါလိုဖွင့်ထားတယ်အဲ့ဒါပန်ဖပလာပါအကျိုးမရှိအနှစ်မရှိတဲ့စကားပြောဆိုခြင်းဘာရတညင်တော်စစ်ထိုးခြင်းဆိုတာဟိုအိန္ဒိယကဟိုအဇုနာတို့ညင်တော်တွေသူတို့စစ်ထိုးစစ်တိုက်ကြတာကိုအဲ့ဒီစစ်တိုက်ကြတဲ့ဟာကတကယ်ဖြစ်တာမဟုတ်ဘူးရှေးကအင်မတန်ကောင်းတဲ့ပုံမြင်ကိုရေးပြခဲ့တဲ့ပုံကိုယ်တွေရဲ့ပုံမြင်တွေဖတ်ပြီးတော့နောက်ကပြောကြတာအဲ့တော့တကယ်မဟုတ်ဘဲနဲ့လောက်ကြံထားတဲ့ပုံပြင်လိုစကားမျိုးပြောရင်အနှစ်သာရမရှိအကျိုးမရှိတဲ့စကားတန်ဖတ်ပလာပါတယ်အဲ့တော့အခုခေတ်နေနေဆိုလို့ရှိရင်တော့တန်ဖတ်ပလာပါတယ်အများကြီးပေါ့မဟုတ်ဘူးလားမှန်ပါဗျာဘယ်လိုပါနေတယ်စိတ်ကူးရဲ့ဝိထုတွေပေါ့မဟုတ်ဘူးလားအဲ့ဒါတကယ်ဖြစ်တာဟုတ်ကဲ့လားမှန်ပါဗျာမဟုတ်ဘူးအဲ့လိုဆိုရမယ်သို့တော်လည်းပဲပညာဘေးသဘောပါတဲ့ပုံပြင်တွေလည်းရှိတယ်အဲ့ဒီပုံပြင်တွေတချို့ပညာဘေးသဘောအနေနဲ့ပြောကြတာရှိတယ်ရေးကြတာရှိတယ်အဲ့ဒါလိုပဲတချို့ဝိထုတွေပညာဘေးသဘောပါတာတွေရှိမှာပေါ့ရှိတော့အဲ့ဒီပညာဘေးသဘောပါတဲ့ဝိထုတွေပုံပြင်တွေကြတော့တန်ဖတ်ပလာပါလို့ဆိုဖို့မကောင်းပါဘူးအထက်ကရာအဖွင့်အရာဆိုလို့ရှိရင်တော့တန်ဖတ်ပလာပါဆိုရမယ်မြတ်စွာဘုရားရဲ့အလိုတော်အာဘောကြဆိုရင်ဒါတန်ဖတ်ပလာပါမဟုတ်မဆိုနိုင်ပါဘူးပညာဘေးသဘောပဲဒီတော့လူရင်းကတော့တန်ဖတ်ပလာပါဆိုတာအကျိုးမရှိအနှစ်သာရမရှိဆိုတာအပြစ်ကင်းတဲ့လောကီကျိုးအကျိုးစီးပွားနဲ့လည်းမဆက်ဘူးလောကုတ္တရာအကျိုးစီးပွားနဲ့လည်းမဆက်ဘူးဆိုတဲ့စကားဟာအဲ့ဒီစကားဟာတန်ဖတ်ပလာပါအကျိုးမရှိနှစ်သာရမရှိတဲ့စကားပဲစကားဖြစ်ရုံမျှပဲအတင်းစကားအဖြစ်စကားတွေပဲအဲ့ဒါတွေမပြောပါနဲ့ပြောရင်ဝစီဒုစီယိုက်နောက်မနောဒုစီယိုက်ကဘယ်နှပါတော့သုံးပါပါဗျာမနောဒုစီယိုက်သုံးပါကဘာတွေလဲတဲ့တော်ရနော်ဟုတ်ပါရဲ့ဗျာသူတော်မပစ္စည်းကိုရလိုသမှုရှေးရှိကြံစီခြင်းဆိုတဲ့မြန်မာစကားရဲ့ပါဠိကပါတော့အဘိဓါသူတော်ကိုဖြည့်စည်းလိုစိတ်ရှိခြင်းကရောဟုတ်ပါရဲ့ဗျာမှန်ရင်တော့ဘာသာအယူဝါဒယုံကြည်စိတ်ကခြင်းဟုတ်ကဲ့လားမှန်ပါဗျာအဘိဓါဗျာပါဒမိစ္ဆာရဲ့ရှိနော်သူတော်ပစ္စည်းကိုရလို့တမှုရှေးရှိကြံစီခြင်းဆိုကြတဲ့ကအင်မတန်ကြီးမားတဲ့လောဘပေါ့မဟုတ်ဘူးလားမှန်ပါပါဗျာသူတော်ကိုဖြစ်စည်းခြင်းနဲ့သူတော်ကဂုံတိတ်ခါကြအောင်လှုပ်ခြင်းနဲ့စီးပွားပြည့်အောင်လှုပ်ခြင်းနဲ့နာမည်ပြည့်အောင်လှုပ်ခြင်းနဲ့အချွေအရာမရှိအောင်ချစ်သူခင်သူမရှိအောင်လှုပ်ခြင်းနဲ့ဆိုတာဒါပြပါရပဲမဟုတ်လားမှန်ပါဗျာကောင်းသလားမကောင်းဘူးလားမှန်ပါဗျာရှောင်ပါတဲ့ဟုတ်ကဲ့လားရှောင်ရဲ့လားသေးကြလားသေပါရဲ့အခုရှောင်တယ်လို့နောင်လဲရှောင်ရမယ်အမြဲတစေရှောင်ပါပါခုလဲချမ်းသာနောင်ချမ်းသာမြတ်စွာဟောမိတ်ကြမိစ္ဆာဒိဋ္ဌိမှားယွင်းသောဘာသာအယူဝါဒကိုယုံကြည်စိတ်ကပ်ခြင်းဆိုတာမှားယွင်းတဲ့ဘာသာအယူဝါဒဆိုတာဘယ်လိုဘာသာအယူဝါဒမျိုးလဲ
ါတယ်မင်းဖြစ်ပါဘူးပါတယ်ပါတာပါဗျာဘသူပြောတော့ဘယ်မှာပြောတော့မင်္ဂလာထဲမှာအော်မြတ်စွာဘုရားမင်္ဂလာမဂ္ဂင်၈ပါးကျင့်စဉ်မပါတဲ့ဘာသာအယူဝါဒဟာလောဘဒေါသမောဟကိလေသာတွေကိုမငြိမ့်စေတဲ့အတွက်ဆင်းရဲကိုမငြိမ့်စေနိုင်ဘူးဟုတ်တယ်မဟုတ်လားမှန်ပါဗျာလောဘဒေါသမောဟကိလေသာတွေငြိမ့်မှဆင်းရဲငြိမ့်တာမဟုတ်လားမှန်ပါဗျာလောဘဒေါသမောဟစတဲ့ကိလေသာတွေမငြိမ့်ဘူးဆိုလို့ရှိရင်ဆင်းရဲမြဲမှန်ပါဗျာဆင်းရဲနေတာပဲဆင်းရဲမငြိမ့်ဘူးမဂ္ဂင်၈ပါအကျင့်တရားရှိတဲ့ဘာသာအယူဝါဒကဒါလင်ကိလေသာကိုငြိမ့်စေတယ်ဒါကြောင့်သူကလည်းဆင်းရဲငြိမ့်စေတယ်လူတွေဘာသာအယူဝါဒယုံကြည်စိတ်ကကိုးကွယ်တာပါရွယ်ချက်လေဆင်းရဲငြိမ့်ခြင်းချမ်းသာခြင်းလို့ဟုတ်တယ်မဟုတ်လားမှန်ပါဗျာအဲ့တော့ဆင်းရဲငြိမ့်ရေးချမ်းသာရေးဖြည့်ဆည်းပေးနိုင်တဲ့ဘာသာအယူဝါဒဆိုရင်မှန်တယ်ဟုတ်တယ်မဟုတ်လားဘယ်လိုမာသာအယူဝါဒမှဆင်းရဲငြိမ်းအေးချမ်းသာရေးကိုဖြည့်ဆည်းပေးနိုင်တယ်လဲဆိုတော့မဂ္ဂင်၈ပါးအကျင့်တရားပါဝင်တဲ့ဘာသာအယူဝါဒမှသာလင်ကိလေသာငြိမ်းရေးကိလေသာကိုငြိမ်းစေတဲ့အတွက်ဆင်းရဲငြိမ်းရေးကိုဖြည့်ဆည်းပေးနိုင်တယ်ဒီလိုမဟုတ်လားဒါကြောင့်မဂ္ဂင်၈ပါးဟာဘာသာရေးစံသာသနာရေးမှကြောက်ဟုတ်ကဲ့လားဒီပါသာအယူဝါဒမှန်မှန်မှန်သိခြင်းရဲ့မဂ္ဂင်၈ပါးစံနဲ့ထိုးကြည့်ဒီပါသာအယူဝါဒမှန်မှန်မှန်သိခြင်းရဲ့မဂ္ဂင်၈ပါးမှတ်ကြောက်မှတင်ကြည့်မှတ်ကြောက်အတင်ခံရင်ဒီပါသာအယူဝါဒမှန်ပြီအတင်မခံရင်တော့မှားပြီအတင်ခံတယ်ဆိုတာမဂ္ဂင်၈ပါးကျင့်စဉ်နဲ့ကိုက်ညီတာပြောတာမဟုတ်လားမဂ္ဂင်၈ပါးကျင့်စဉ်နဲ့ကိုက်ညီပြီဆိုလို့ရှိရင်တော့လောဘဒေါသမောဟကိလေသာငြိမ့်ပါပဲငြိမ့်ရင်ဆင်းရဲငြိမ့်ပြီလူသားလူအပ်တဲ့ဘာသာယူဝါဒကိုးကွယ်တဲ့ကြီးရဲ့ကျက်ပြည့်စုံသွားပြီဒါကြောင့်မှန်တယ်ဒီတော့မာယေသာယူဝါဒဆိုတာဘယ်လိုဟာလဲဆိုတော့မဂ္ဂင်၈ပါးကျင့်စဉ်မပါသောဘာသာအယူဝါဒဟာမှားရင်သည်ဘယ်ဘာသာအယူဝါဒလို့လက်ညှိုးထိုးပြဖို့မလိုဘူးပြเสียလည်းမလိုဘူးကိုယ်ကမဂ္ဂင်၈ပါးကျင့်စဉ်ပါတဲ့ဘာသာအယူဝါဒလက်ခံယုံကြည်လိုက်နာကျင့်ကြံကြိုးစားပွားများအားထုတ်ဖို့ပဲလူသည်ဒီလိုမဟုတ်လားမှန်ပါဗျာဒါဖြင့်မဂ္ဂင်၈ပါးကဘယ်ဟာတွေလဲသမ္မာဒိဋ္ဌိဆိုတာဘာတော့သမ္မာသင်္ကပ္ပအဲ့ဒီမဂ္ဂင်နှစ်ပါးကိုဘာမဂ္ဂင်လို့ခေါ်လဲပညာမဂ္ဂင်နှစ်ပါးသမ္မာဝါစာဆိုတာဘာလဲသမ္မာကမ္မန္တသမ္မာအာဇီဝအဲ့ဒီမဂ္ဂင်သုံးပါးကိုဘာမဂ္ဂင်သီလသောက်တည်စောင့်ထရမှဒီမဂ္ဂင်သုံးပါးပါဝင်သည်ဟုတ်ကဲ့လားမှန်စွာပြောဆိုတယ်မှန်စွာပြုလုပ်တယ်မှန်စွာအသက်မွေးတယ်နောက်သမ္မာဝါယာမဆိုတာဘာလဲသမ္မာသတိဆိုတာသမ္မာသမာဓိဆိုတာအဲ့ဒီမဂ္ဂင်၃ပါးကပညာမဂ္ဂင်သီလမဂ္ဂင်သီလမဂ္ဂင်သမာဓိမဂ္ဂင်သမာဓိမဂ္ဂင်ဟုတ်ကဲ့လားမှန်ပါပါဘုရားအဲ့တော့ဒီလောက်တော်တာတွေကိုစုပေးရတာနဲတောင်မနေဘူးလားနဲနေတယ်နော်နောက်ကြမှာငါဘီလီယံနာဖြစ်တဲ့အခါကျမှမော်တော်ကားရောလေမြန်ရောစုချလိုက်ငါဘီလီယံနာဖြစ်တဲ့အခါကျမှနော်နောက်တဘဝဝပေါ့လေဒီတော့သိမှန်ကြမ်းမှန်ပြောပြုမှန်နဲ့ကောင်းမှန်သမွေးဖြူစင်ဖွေး၍မှန်ရေးကြိုးစားမှန်ညာသတိတမာတိဟုဤသည့်ရှိဖြာကျင့်စဉ်ပါမှုဘာသာဝါဒဝတ္တုခမုတ်ချငြိမ့်စေသည်ဟုတ်သလားမှန်ပါဗျာမှန်သောအယူဝါဒလားမှားသောအယူဝါဒလားမှန်သောအယူဝါဒပါဗျာ
သိမှန်မှန်စွာသိမြင်မှုသမ္မာဒိဋ္ဌိမဲ့ခင်ကြံမှန်မှန်စွာကြံသိမှုသမ္မာသင်္ကပ္ပမဲ့ခင်ဒီမဲ့ခင်နှစ်ပါးကပညာမဲ့ခင်နှစ်ပါးဟုတ်ကဲ့လားပညာခန္ဓာမဲ့ခင်လို့လည်းသုံးတယ်သမ္မာဝါစာမှန်စွာပြောဆိုမှုသမ္မာကမ္မန္တမှန်စွာပြုလုပ်မှုသမ္မာအာဇီဝမှန်စွာအသက်မွေးမှုဒီမဲ့ခင်သုံးပါးကသီလနဲ့သက်ဆိုင်တဲ့သီလမဲ့ခင်သမ္မာဝါယာမမှန်စွာကြိုးစားအားထုတ်မှုသမ္မာတတိမှန်စွာတတိကရှုမှတ်မှုသမ္မာသမာဓိမှန်စွာစုစိုက်တည်ငြိမ်မှုဒီမဲ့ခင်သုံးပါးကသမာဓိနဲ့သက်ဆိုင်တဲ့သမာဓိမဲ့ခင်သုံးပါးဟုတ်ကဲ့လားပညာမဲ့ခင်နှစ်ပါးသီလမဲ့ခင်သုံးပါးသမာဓိမဲ့ခင်သုံးပါးပေါင်းတော့ပါပါဗျာဒီတော့သိမှန်ဆိုတာဘာမဲ့ခင်ပါပါဗျာဉာဏ်မှန်ပါပါဗျာပြောပြုမှန်ကောင်းမှန်သမွေဖြူစင်ဖွေ၍မှန်ရေးကြူစားမှန်ညာတတိသမာဓိဟုသမာဓိမဲ့ခင်ပါဗျာဟုတ်ကဲ့လားမှန်ပါဗျာဒီမဲ့ခင်၈ပါးမိမိတို့ကျင့်စဉ်နဲ့ပါရင်တော့အဲ့ဒီကျင့်စဉ်ဟာလောဘဒေါသမောဟကိလေသာကိုအမြစ်ပြတ်ပယ်သတ်နိုင်တယ်အဲ့လိုပယ်သတ်နိုင်တဲ့အတွက်ဆင်းရဲငြိမ့်စေနိုင်တယ်ဒီလိုမဟုတ်လားမှန်ပါဗျာအဲ့ဒီဆင်းရဲငြိမ့်စေတဲ့မဲ့ခင်၈ပါးအကျင့်တရားပေါ်ပြထားတဲ့ဘာသာအယူဝါဒဟာဖြင့်မုတ်ချဒုက္ခကိုငြိမ့်စေတဲ့အတွက်မှန်ကန်သောတမ္မာအယူဝါဒတမ္မာဒိဋ္ဌိဟုတ်ကဲ့လားမှန်ပါပါဗျာဆိုသီမံကြမ္မံသီမံကြမ္မံပြောပြုမှန်နဲ့ပြောပြုမှန်နဲ့ကောင်းမှန်သမွေကောင်းမှန်သမွေယူစင်ဖွေ၍မှန်ရေးကြိုးစားမညာတတိမညာတတိသမာဓိဟုသမာဓိဤတိရှိဖြာဤတိရှိသာကျင့်စဉ်ပါမူကျင့်စဉ်ပါမူဘာသာဝါဒဘာသာဝါဒဝတ္တုခဝတ္တုခမုတ်ချငြိမ့်စေသည်သိမှန်ကြမ်းမှန်သိမှန်ပြောပြုမှန်နဲ့ကောင်းမှန်သမွေကောင်းမှန်သမွေယူစင်ဖွေ၍ယူစင်ဖွေ၍မှန်ရေးကြိုးစားမှန်ရေးကြိုးစားမညာတတိမညာတတိသမာဓိဟုသမာဓိဟုဤတိရှိဖြာဤတိရှိဖြာကျင့်စဉ်ပါမူကျင့်စဉ်ပါမူဘာသာဝါဒဝတ္တုခဝတ္တုခမုတ်ချငြိမ့်စေသည်ဘုရားငြိမ့်စေသည်သုတိနံယောနုနံတိကောင်းနံတေသင်္ခေတိအနေဘုရားနေနာတိသာဟိဟုဤဤပြညာပြေပါဘူးအာနာဝါဒဝတ္တုခဒီတော့မှားရင်သောအယူဝါဒကိုယူတာဟာမနောတုစီရိုက်တပါဒါဖြင့်မှားရင်သောအယူဝါဒမယူမိအောင်မှန်ကန်သောအယူဝါဒယူခြင်းမရယ်ဘယ်လိုအယူဝါဒကိုရွေးချယ်ရပါမလဲမဂ္ဂင်၈ပါးကျင့်စဉ်ပါတဲ့အယူဝါဒရွေးချယ်ရင်မှန်ကန်သောအယူဝါဒရွေးချယ်မိပြီဖြစ်တဲ့အတွက်မနောတုစီရိုက်ဖြစ်သေးလားမဖြစ်တော့ဘူးအဲ့ဒီမကောင်းမှု10ပါးကိုမပြုလုပ်ပဲရှောင်ခြင်းမာဆိုတာသဗ္ဗပါပတ္တအကရဏံဟုတ်ပြီလားမကောင်းမှုသမ ्या မပြုလုပ်ခြင်းဒီတော့ဒုတိယ10ပါးမမှတ်မိသေးတဲ့လူမှတ်မိသွားအောင်ဆောင်ပုဒ်ကလေးချပေးလိုက်အောင်မကောင်းဘူးလား
ဘာလို့ကောင်းတာဟောတို့နာရတာဘောဟဲ့မဟုတ်လားဆောင်းကိုချပြီးတော့မနာရဘူးလားနာရတယ်ကိုင်းဆုတတ္တခိုးမှုကာမေတုသုံးခုกายကံတတ္တခိုးမှုကာမေတုသုံးခုกายကံမူသာဂုံတိုက်မူသာဂုံတိုက်ရိုင်းမိုက်ကျမ်းညေရိုင်းမိုက်ကျမ်းညေအနစ်မပါအနစ်မပါပြောဆိုရာပြောဆိုရာလေးပြဝစီကံလေးပြဝစီကံသာကဝစီတုဇိယိုက်၄ပါးဟုတ်ကဲ့လားမနောတုဇိယိုက်၃ပါးကသူပစ္စည်းကိုရလိုတွေးကြံသူပြည့်ရန်ကိုကြံစည်စင်းစားအယူမှ၃ပါးမနောကံသူပစ္စည်းကိုရလိုတွေးကြံသူပြည့်ရန်ကိုကြံစည်စင်းစားအယူမှသုံးပါးမနောကံกายกังขอได้กายทุติยายกะ3บาวสีกังขอได้วสีทุติยายกะป้องเนาะ10บาครับทุติยาย10บาหอกแก่ล่ะ10บาญัสวะพยาก็ช่างยามเหม่งดล่ะช่างยามเหม่งดล่ะช่างยามครับบาเจ้ามาเลย10บาครับไม่ช่างยินโซจูซินเยจูยามาหมอหอกได้มั้ยล่ะအဲ့ဒီရှောင်လိုက်ပြီဆိုလိုက်ရင်တော့ဒုစရိုက်ဖြစ်မလားသူစရိုက်ဖြစ်မလားရှောင်လို့သူစရိုက်ဖြစ်ပြီဆိုတော့ကောင်းကျိုးရမလားဆိုကျိုးရမလားဆိုဒုစရိုက်ဆယ်ပါးရှောင်ကျင်ညာဆယ်ပါးသူစရိုက်ကံဒုစရိုက်ဆယ်ပါးကြောင်ကျင်ညာကြောင်ကျင်ညာ7ပါးသူစရိုက်ကံ7ပါးသူစရိုက်ကံကြောင်ကျင်ညာ7ပါးသူစရိုက်ကံဒုစရိုက်တရားဒုစရိုက်တရားပြုသူများလာရပဲလေးတံလာရပဲလေးတံဒုစရိုက်တရားဒုစရိုက်တရားပြုသူများလာရပဲလေးတံလာရပဲလေးတံသူစရိုက်တရားသူစရိုက်တရားပြုသူများလာရနိဗ္ဗာန်လာရနိဗ္ဗာန်သူစရိုက်တရားသူစရိုက်တရားပြုသူများလာရနိဗ္ဗာန်လာရနိဗ္ဗာန်သူစရိုက်တရားသူစရိုက်တရားလာရနိဗ္ဗာန်မြတ်စွာဘုရားသုံးချက်မင်းခဲ့တဲ့အထက်မှာပထမအချက်ကမကောင်းမှုအကုသိုလ်ဒုစရိုက်တွေမပြုပါနဲ့ရှောင်ခြင်းမှာကောင်းမှုကုသိုလ်သူစရိုက်မှန်သမျှပြည့်စုံအောင်အားထုတ်ပါဟုတ်တယ်မဟုတ်လားအဲ့တော့ဒီအချက်နှစ်ချက်ပြည့်စုံအောင်ရှောင်လဲရှောင်နိုင်အောင်ပြည့်စုံအောင်အားထုတ်ဖို့ကဘာလို့လဲဆိုတော့စိတ်ဖြူစင်အောင်ထားဟုတ်တယ်မဟုတ်လားစိတ်ဖြူစင်အောင်ထားလို့ရှိရင်စိတ်ဖြူစင်နိုင်တဲ့မြဖြူစင်ပြီဆိုရဲမကောင်းမှုဒုစရိုက်ရှောင်ပြီးကောင်းမှုဒုစရိုက်တွေပဲအပြုများမယ်
ဒီလိုဆိုလို့ရှိရင်ဘုရားရှင်ရဲ့အလိုတော်ကြမိမိချမ်းသာရဖို့ကြီးပဲမဟုတ်ဘူးလားမှန်ပါပါဘုရားအလိုတော်ကတော့ဘုရားရှင်ရဲ့အလိုတော်ကြပဲချမ်းသာတော့ဘယ်သူချမ်းသာမှာတော့မိမိချမ်းသာမယ်ကိုင်းပြန်ဆိုမကောင်းမှုသမ ्या မပြုလုပ်ခြင်းကောင်းမှုသမ ्या ပြည့်စုံအောင်အထောက်ခြင်းမိမိစိတ်ကိုဖြူစင်အောင်ထားခြင်းဤသုံးပါသည်ဘုရားရှင်တို့ဤသုံးမတော်ပေသည်ဆိုကောင်းမှုချောင်းကောင်းမှုချောင်းကောင်းမှုချောင်းဖြူအောင်စိတ်ကိုထားဖြူအောင်စိတ်ကိုထားဘူးလဲချမ်းသာဘူးလဲချမ်းသာနောင်ချမ်းသာနောင်ချမ်းသာမြတ်စွာဟောမိတ်ကြာမြတ်စွာဟောမိတ်ကြာကောင်းမှုချောင်းကောင်းမှုချောင်းဖြူအောင်စိတ်ကိုထားကောင်းမှုအဲ့ဒီအချင်းယုတ်ဒေသနာတော်နဲ့အညီမကောင်းမှုဒုစရိုက်ကုသမြလုံးဝမပြုတ်လို့မိအောင်ရှောင်ကျင်နိုင်ပြီးတော့ကောင်းမှုကုသိုလ်ဒုစရိုက်မှန်သမျှဆတ်တဲ့တဘို့တိုးပြီးပြည့်စုံအောင်အားထုတ်နိုင်လို့ဆင်းရဲခတ်သိမ်းငြိမ်းရာနိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်ကြပါစေ Yeah.